ဒီဇင်ဘာလ6ရက်နေ့သတင်းစီစဉ်တွေကိုတင်ဆက်ပြီးတော့မှာပါဒီနေ့သတင်းတွေမှာတူရစင်ဘာသာရဲ့အတွက်သင်ယူညွှန်းနှံတွေကိုအာဆီယံအစင်းကနေနိုင်ငံတကာအစင်းကိုပြောင်းလဲနေရတဲ့ဆိုတဲ့သတင်း Active Family တရားအုပ်အင်းရဲ့ ကျင်းပပြုလုပ်တဲ့3D လမ်းလျှောက်ပွဲကရန်ကုန်ငွေတွေကိုရန်ကင်းကလေးစေယုံကိုလှူရမ်းမယ်ဆိုတဲ့သတင်း ကျင်းပခဲ့တဲ့မေရော်စေကန်ထူထောင်သူဒေါက်တာစင်တီယာမောင်ရဲ့အသက်59နှစ်မြောက်မွေးနေ့အခမ်းအနားဆိုတဲ့သတင်းတိုင်ကြားလာတဲ့ကိစ္စရပ်တွေကိုအကြံပြုတင်ပြခြင်းနဲ့ညှိနှိုင်းမှုတွေသာအမျိုးသားလူ့အခွင့်အရေးကော်မရှင်ကလှုပ်ဆောင်ပေးရဆိုတဲ့သတင်းစတာတွေပါဝင်ပါတယ်အမျိုးသားစီမံခန့်ခွဲမှုပညာကောလိပ်မှာတင်ကြားလျက်ရှိတဲ့တူရစင်ဘာသာရဲ့အတွက်သင်ယူညွှန်းတန်းကိုအာဆီယံအစင်းကနေနိုင်င
လက်ရှိမှာတော့ဘီအေတူရစင်ဘာသာရဲ့အတွက်သင်ကြားနေတဲ့သင်ယူညွှန်တန်းတွေဟာအာဆီယံအဆင့်မီသင်ယူညွှန်တန်းတွေဖြစ်ပါတယ်။အဲဒီကနေအဆင့်မြင့်ကြီးနိုင်ငံတကာအဆင့်မီသင်ယူညွှန်တန်းအဖြစ်ပြောင်းလဲဖို့ကိုတော့ဥရောပနိုင်ငံကလာရောက်ကူညီပေးနေတဲ့အဖွဲ့တွေရဲ့အကူအညီနဲ့အဆင့်မြင့်တင်ဆောင်ရွက်နေတာဖြစ်ပါတယ်။လက်ရှိမြန်မာနိုင်ငံခရီးသွားအခြေအနေနဲ့တူရစင်ဘာသာရဲ့အတွက်သ
kong ne le shi tin yo nyun nan di ASEAN standard aku international standard ya o europe ka chuno ro si ma la lou pe ni de team shi ai team ne aku chuno ro ba tourism lo kong song phin aw ma lo ko pyan review lo naw de ku a ro ma ma twet ko chuno ro lo ma twet lo at de sia ri o a ne song ma hla di ya o distant learning bo da mo e learning bo da ri ya o ai aku nyi pe me a phwe ya no thop pa mu ne tet nan o lou pe wo chuno chu sa ni la shi ma ba tourism ba da yak ko tet yauk tu ri le mya pya ni ba de da a pye လက်ရှိပြည်တွင်းခရီးသွားလုပ်ငန်းဖွံ့ဖြိုးတိုးတက်ရေးအတွက်လည်း Master Plan တွေရေးဆွဲဆောင်ရွက်နေတာဖြစ်ပါတယ်။အဲ့ဒီအတွက်လိုအပ်တဲ့လူသားအရင်းမြစ်တွေဖွံ့ဖြိုးမြင့်တင်ဖို့ကိုလည်းအခုလိုပညာရေးကဏ္ဍကနေတိုးတက်အောင်ဆောင်ရွက်ဖို့ကြိုးပမ်းနေတာဖြစ်ပါတယ်။လက်ရှိပြည်တွင်းမှာခရီးသွားလုပ်ငန်းတွေဖွံ့ဖြိုးတိုးတက်လာမှုနဲ့အတူလုပ်ငန်းလိုင်စင်ပေးပြီးဆောင်ရွက်ထားစီတဲ့ပြည်ပကုမ္ပဏီနဲ့ပြည်တွင်းနဲ့ပြည်ပဖက်ဆက်ကုမ္ပဏီ36ခုအပါအဝင်ခရီးသွားလုပ်ငန်းကုမ္ပဏီစုစုပေါင်း1900ကျော်ရှိနေပြီဖြစ်ပါတယ်။အခုနှစ်အတွင်းနိုဝင်ဘာလအထိပြည်ပခရီးသွားစုစုပေါင်း 4.2 တန်းအထိရှိနေပြီဖြစ်ပါတယ်။မြန်မာနိုင်ငံမှာပထမဦးဆုံးကျင်းပပြုလုပ်တဲ့ 3D လမ်းလျှောက်ပွဲကိုဒီဇင်ဘာလ6ရက်နေ့မနက်ပိုင်းကရန်ကုန်မြို့ပြည်သူ့ဥယျာဉ်မှာပြုလုပ်ခဲ့ပြီးအဲ့ဒီပွဲကနေရလာတဲ့ရန်ပုံငွေတွေကိုရန်ကင်းကလေးစေယုံကိုလှူဒန်းသွားဖို့ရှိပါတယ်။Active Family တရုတ်နာမည်နဲ့ပြုလုပ်တဲ့ဒီပွဲကိုတော့ City Map Holding Company Limited နဲ့ F&N Company တို့ပူးပေါင်းပြီးဒုတိယအကြိမ်မြောက်ကျင်းပပြုလုပ်တာပဲဖြစ်ပါတယ်။ 3D လမ်းလျှောက်ပွဲကိုတော့ပထမဦးဆုံးအကြိမ်ဖြစ်ပြုလုပ်တာဖြစ်ပြီးပရိသတ်ပေါင်းထောင်ကနန်းစိတ်ဝင်စားပါဝင်ပြီးလမ်းလျှောက်ခဲ့ပါတယ်။ဒီပွဲပြုလုပ်ရခြင်းကတော့ပြည်သူများကြမ်းပါပြီးရှင်လန်းတက်ကြွတဲ့ဘဝနေထိုင်မှုကအရေးပါကြောင်းသိရှိပြီးလိုင်းနာကျင့်သုံးဖို့အသိမြင့်နေပေးပြီးရန်ပုံငွေရရှိအောင်ကျင်းပပြုလုပ်တဲ့ပွဲတစ်ခုဖြစ်ပါတယ်။ဒီပွဲမှာပါဝင်ဆင်နွှဲဖို့ register fee 2500ကျပ်ပေးသွင်းရပြီးအဲဒီကရရှိတဲ့ငွေတွေကိုလည်းပရဟိတဖြင့်ပြန်လည်လှူဒန်းမှုတွေပြုလုပ်သွားမယ်လို့သိရပါတယ်။ဒီပွဲနဲ့ပတ်သက်ပြီးတော့လည်းကျင်းပပြုလုပ်ရတဲ့ရည်ရွယ်ချက်တွေကိုပွဲတာဝန်ရှိသူတဦးကအခုလိုပြောပါတယ်။ဒီနေ့ပွဲကတော့အမတို့ active family day အောက်2000ဖြစ်ပြီးပေါ့နော်။အဲ 3D adventure ဟုတ်ပါဘူး။နောက်ချောက်ပွဲဖြစ်ပါလေ။အမတို့ city map holding ကို limited နဲ့ FAN နဲ့ပူးပေးပြီးတော့ကျင်းပတာဖြစ်ပါလေ။အော်ပွဲကျင်းပတဲ့ရည်ရွယ်ချက်ကတော့တော့တက်ကြွရှင်လဲပြီးတော့ပေါ့နော်။ဒီမှာတန်ဆွမ်းတဲ့မိသားစုမြင်မှုဘဝအတွက်ကိုမတော်ရတွေပို့ပြီးတော့ဒီလို awareness ရှိရှိနဲ့လေးဒါလေးကိုမြင့်တင်ပေးဖို့ဖြစ်ပါတယ်။2500ဝင်ပို့ချောက်ပါလေ။ဟုတ်ကဲ့။မတော်2500ပို့ပြီးတော့2500အတွက်ကိုဟို registration လက်ခံတာမတော်အချိန်ကာလအဖြစ်တက်ပတ်ထားပေးမယ်လို့တပတ်အတွင်းနဲ့လည်းမတော်ဟုတ်ကဲ့။အဲလျှောက်ပွဲကိုမနက်9:00ခန်းကတာထွက်အလံပြခဲ့ပြီးနောက်အဖွဲ့9ဖွဲ့ခွဲက 3D လမ်းကြောင်းအတိုင်းဖြတ်သန်းခဲ့ပါတယ်။ဒ
ဒီဘွဲမှာပါဝင်လမ်းလျှောက်သူတူဦးကလည်းပါဝင်လမ်းလျှောက်ခွင့်ရခဲ့တဲ့အတွက်သူ့ရဲ့ရင်ခုန်စိတ်လို့ရှာမှုကိုအခုလို့ပြောခဲ့ပါတယ်ဒီဘွဲစားလုံးမယ်ဆိုတဲ့အပေါ်เนาะအမကလည်းစိတ်ဝင်စားတယ်တမီးတို့ညီမတွေကောင်ပေါ့ဟိုစိတ်ဝင်စားတော့စုပြီးလောက်ကြမယ်ဆိုပြီးအမလက်မှတ်တွေပါတောင်းဝင်ပြီးတော့ရှာဖြစ်တာပေါ့ဟိုမရှောက်ခင်ကတော့အရင်စိတ်လို့ရှားနေတာပေါ့ဟုတ်ကျော်
ခဲ့တယ်ပြောဖို့လည်းကောင်းတယ်လူတွေအများကြီးဆိုတော့လေဟိုကျမရေးအတွက်လည်းတစ်ဖက်တစ်လမ်းကကောင်းတာပေါ့ဟုတ်လမ်းလျှောက်ပွဲအပြီးမှာတော့လမ်းလျှောက်ပွဲမှာပါဝင်ခဲ့တဲ့သူများနဲ့ပျော်ရွှင်စွာကစားပွဲများဆင်နွှဲခဲ့ကြပြီးဖြော်ဖြေရေးအစီအစဉ်များဖြင့်မြန်မာနိုင်ငံအစ်ကိတ်အသင်းမှလည်းပါဝင်ဖြော်ဖြေခဲ့ပါတယ်အခုလိုပါဝင်ဖြတ်ပြခဲ့တဲ့သူတူကလည်း 3D လမ်းလျှောက်ပွဲပေါ်သူ့ရဲ့အမြင်ကိုအခုလိုပြောခဲ့ပါဗျ။တော့ဒီ 3D ပွဲလေးကပြီးတော့ Pride Hunter နဲ့လုပ်မယ်ပေါ့။ကြားတဲ့ဟာတွေအားလုံးလည်းကလေးစင်ယုံဆိုမှဆိုတော့ကျွန်တော်လည်းတက်ကြသွားပါဝင်ခဲ့ရပါလား။ဟုတ်ကျွန်တော်တို့ကဒီလိုပွဲမှမဟုတ်ပါဘူး။ကျွန်တော်တို့ Pride Hunter တွေ၊ကင်ဆာစင်ယုံကလေးတွေ၊လူမှု Pride Hunter တွေအများအားကိုကျွန်တော်တို့ကဒီလိုပဲပေးဆက်ပြီးတော့ကျွန်တော်အသားနာခံပြီးတော့အများအားဟိုပြပေးနေတယ်ပေါ့။အခါကျုံးလို့မလိုပါဘူး။ကျွန်တော်တို့အများအားပဲပုံမှန်နိုင်ငံတကာပွဲတွေပြန်မှုတော့လေ့ကျင့်နေပါတယ်။အရန်ကောင်းပါတယ်ကိုဒီလိုလမ်းလျှောက်ပွဲလေးရှိတာအဘလို့ဆိုတော့ကျမ်းမာရေးပါဗျာကျမ်းမာရေးလည်းကျမ်းမာရေးခေါ်ပြောပွဲလုပ်တယ်ကျော်ဝဲရှင်ဝဲလေးလုပ်တယ်ဆိုတော့ဒီမှာပရာဟိတာတွေရောပြီးတော့စတူဒီယာတွေရောပေါ့ရမ်းပြောဖို့ကောင်းပါတယ်ဆိုတော့ကျွန်တော်တို့နည်းနည်းစကိတ်ပတ်ရှိပါတယ်အဲ့မှာစကိတ်လာစီးပါအနည်းငယ်ချိုးဆိုပါတယ်ကျွန်တော်တို့အခချင်းကိုမြည်ပါဘူးအလကားတင်ပါတယ်မောလို့ရှိရင်လည်းရေဝတ်တိုက်ပါတယ်အခုတော့တောင်းပန်ကြပါတယ်နည်းနည်းကွေးမှလာစီးမယ်ဆိုလို့ရှိရင်တော့စရိတ်လုံးဝတောက်လို့မရပါဘူးအရက်တောက်လို့မရပါဘူးခိုက်ရန်ချိုးပါလို့မရပါဘူးအားလေးရှောင်ကျင်လဲဆိုရင်ကျွန်တော်နည်းနည်းစကိတ်ကွင်းကအနည်းချိုးဆိုပါခင်လမ်းလျှောက်ပွဲအတွင်းမှာကျန်းမာရေးနဲ့ပတ်သက်တဲ့ပညာရေးဟောပြောမှုတွေနဲ့ယာယီပြခန်းတွေအယောင်းဆိုင်တွေကိုလည်းဖွင့်လှစ်ထားပါတယ်။ထိုင်းနိုင်ငံနယ်စပ်မှာနှစ်ရှည်လာများဆေးကန်းဖွင့်လှစ်ကုသခဲ့တဲ့ဒေါက်တာစင်တီယာမောင်ရဲ့56နှစ်မြောက်မွေးနေ့ကိုမဲတော်ဆေးကန်းမှာဒီဇင်ဘာလ6ရက်နေ့ကပြုလုပ်ခဲ့ပါတယ်။အဲ့ဒီအခမ်းအနားကိုမဲဆောက်မြို့ထဆိုင်လွတ်တိုက်နယ်ရွာလူကြီးနန်းဆောင်ပညာ KNU လမ်းပန်းဆက်သွယ်ရေးဝန်ကြီးဗိုလ်မှူးကြီးစုစုအမျိုးသမီးများတက်မကမြန်မာနိုင်ငံတို့အပါအဝင်မဲဆောက်မျိုးရောက်ရွှေပြောင်းမြန်မာလုပ်သားအများအပြားတက်ရောက်ခဲ့ကြပါတယ်ဒေါက်တာစင်တရာမောင်ကမွေးနေ့အမှတ်တရစကားပြောကြရမှာမဲဆောက်ကိုရောက်လာတာ28နှစ်ရှိပြီဖြစ်ပြီးကျန်းမာရေးပညာရေးလူမှုရေးလုပ်ငန်းတွေကိုအတူတကွပူးပေါင်းဆောင်ရွက်ခဲ့တာ28နှစ်ရှိခဲ့ပြီဖြစ်တယ်လို့ထည့်သွင်းပြောကြားခဲ့ပါတယ်เนาะประมาณนี้แหละคือมีเนี่ยพอเนาะแล้วชอบมาเก็บละกัน28เนี่ยเนาะสมมุติแม้ชอบก็ยอมละ28เนี่ยสมมุติเนี่ยจะทําให้เราได้เนาะ28เนี่ยก็เป็นมาเยอะมากเลย28เนี่ยก็เลซัดดีตามมาชื่อแบบเนาะเราสมมุติเลซัดดีตามมาเนาะเฉยขึ้นพี่แล้วเนาะจะมาเองจะมาเองแล้วဒေါက်တာစင်တီယာမန်ကိုကျန်းမာရေးနဲ့ကမ္ဘာလူ့အခွင့်ရေးဆောင်ရွက်နေသူတွေကိုပေးတဲ့ဂျိုနသန်ဆုကို1999ခုနှစ်မှာကမ္ဘာကျန်းမာရေးအဖွဲ့ကပေးအပ်ခဲ့ပြီးလူ့အဖွဲ့အစည်းလူသားသိက္ခာဒီမိုကရေစီလှုပ်ဆောင်နေသူတွေကိုပေးအပ်တဲ့ဆုကိုလည်းဦးမင်းကိုနိုင်တဲ့အတူ1999ခုနှစ်ဒီဇင်ဘာလ10ရက်နေ့ကပူးတွဲရရှိခဲ့တာဖြစ်ပါတယ်လက်ရှိမှာတော့စေဝါနဲ့နေထိုင်စားတောက်ရေးအခက်အခဲမရှိအောင်အခမဲ့ဆောင်ရွက်ပေးနေတဲ့အဲ့ဒီစေကံကိုလာမယ့်2016ခုနှစ်ဖေဖော်ဝါရီလမှာမြောက်ဝတီမဲဆောက်ဒုတိယလမ်းမကြီးအနီးအသစ်တည်ထောင်ထားတဲ့စေကံနေရာအသစ်ကိုပြောင်းရွှေ့မှာဖြစ်ပါတယ်။မဲတော်စေကံကို1988ခုနှစ်အရေးခင်းဖြစ်ပြီးနောက်1989ခုနှစ်မှာစတင်တည်ထောင်ဖွင့်လှစ်ခဲ့တာဖြစ်ပြီးထိုင်းမြန်မာနယ်စပ်မှာအလုံးလောက်ကင်နေကြတဲ့ရွှေပြောင်းလုပ်သားအများစုရဲ့အားထရာစေကံလည်းဖြစ်ပါတယ်။မြန်မာနိုင်ငံအမျိုးသားလူ့ခွင့်ရေးကော်မရှင်အနေနဲ့တိုင်ကြားလာတဲ့လူ့ခွင့်ရေးဆိုင်ရာကိစ္စရပ်တွေကိုဥပဒေအရဖြေရှင်းဆောင်ရွက်မှုထံအစိုးရအဖွဲ့နဲ့သက်ဆိုင်ရာဝန်ကြီးဌာနတွေထံအကြံပြုတင်ပြခြင်းနဲ့ညှိနှိုင်းလှုပ်ဆောင်တာတွေကိုပြုလုပ်တာဖြစ်တယ်လို့ကော်မရှင်ဥက္ကဋ္ဌဦးဝင်းမြကပြောပါတယ်မြန်မာနိုင်ငံမျိုးသားလူ့ခွင့်ရေးကော်မရှင်အသစ်ဖွဲ့စည်းပေးချိန်မှာလက်ရှိအချိန်ထိတစ်နှစ်အတွင်းပြည်ဝင်းတိုင်ကြားစာ1200ကျော်ရရှိခဲ့ပြီးမြေယာအငင်းပွားမှုများနဲ့ပတ်သက်ပြီးတိုင်ကြားမှုမှာအများဆုံးဖြစ်ခဲ့ပါတယ်ပြည်ကရဒီဇင်ဘာလ4ရက်ကမြန်မာနိုင်ငံမျိုးသားလူ့ခွင့်ရေးကော်မရှင်ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာကော်မရှင်တို့တိုင်ကြားခဲ့တဲ့တိုင်စာအရေးအတွက်များကိုလည်းကော်မရှင်တာဝန်ရှိသူများကထုတ်ပြန်ပေးခဲ့ပါတယ်။ကျွန်တော်တို့မြန်မာနိုင်ငံမျိုးသားလူ့ခွင့်ရေးကော်မရှင်ဆိုတာကနိုင်ငံတော်ကနေပြီးတော့ကျွန်တော်တို့ဥပဒေအရ
ထုတ်ပြန်ချက်တွေအရမြန်မာနိုင်ငံမျိုးသားလူ့ခွင့်ရေးကော်မရှင်ကို2014စက်တင်ဘာမှပြန်လည်ဖွဲ့စည်းခဲ့ခြင်းဖြစ်ပြီး2014အောက်တိုဘာမှယခုအောက်တိုဘာလထိပြည်တွင်းတိုင်တန်းစာစုစုပေါင်း1222ဆောင်ရရှိခဲ့ပြီးကော်မရှင်အနေနဲ့ကသက်ဆိုင်ရာဌာနများသို့252ဆောင်တိုင်တန်းသူများသို့295ဆောင်အကြောင်းကြားမှုများပြုလုပ်ပေးခဲ့တယ်လို့သိရပါတယ်သက်ဆိုင်ရာဝန်ကြီးဌာနများမှပြန်ကြားမှုအနေဖြင့်ပြည်ထောင်စုအဆင့်ဌာန21ဌာနမှပြန်ကြားစာ184ဆောင်တိုင်းဒေသကြီးနဲ့ပြည်နယ်အစိုးရအဖွဲ့12ဖွဲ့မှ83ဆောင်တရားလွှတ်တော်လေးဌာနမှ18ဆောင်ဥပဒေဌာနများမှ3ဆောင်ကော်မရှင်ကော်မတီနှင့်ကောင်စီ5ခုမှ17ဆောင်နှင့်ပြည်တွင်းအဖွဲ့အစည်းများမှပြန်ကြားစာ6ဆောင်ဖြင့်တိုင်တန်းမှုများကိုမြန်မာနိုင်ငံအမျိုးသားလူ့ခွင့်ရေးကော်မရှင်သို့အကြောင်းပြန်ကြားခဲ့တာဖြစ်ပါတယ်2014ခုနှစ်အောက်တိုဘာလကနေလက်ရှိအချိန်ထိပြည်ပတိုင်တန်းစာ2000ကျော်လဲရရှိခဲ့တာဖြစ်ပါတယ်